အားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုဒ္ဓပြည့်မျှဝေပေးခြင်းတာကတော့ကားရဲ့အင်ဂျင်လေဝင်စနစ်ကိုတိုင်းတာနေတဲ့ MAF Sensor နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓပြည့်မျှဝေပေးခြင်းတာပဲဖြစ်ပါတယ် MAF Sensor ဆိုတာကတော့ MAF Airflow Sensor ပဲဖြစ်ပါတယ်ပထမအဆုံးအနေနဲ့ MAF Sensor ရဲ့တက်ဆင်ထားတဲ့နေရာလေးနဲ့အရင်ဆုံးရှင်းပြပေးခြင်းပါတယ်မိတ်ဆွေတို့ဒီဗီဒီယိုဖိုင်လေးမှာရှင်းပြမယ့် MAF Sensor ကတော့ hot wire type ပဲဖြစ်ပါတယ်ဒါကတော့ MAF Sensor ပဲဖြစ်ပါတယ် MAF Sensor ကလေတကားမတိုင်ခင်မှာတက်ဆင်ထားတာပဲဖြစ်ပါတယ်အင်ဂျင်လေစစ်ကနေပြီးတော့စစ်လိုက်တဲ့လေတွေက MAF Sensor ကိုဖြတ်မယ်ဖြတ်ပြီးတော့မှလေတကားတွေကနေပြီးတော့မှအင်လက်မဂနီဖိုးတွေကိုဝင်သွားတာပဲဖြစ်ပါတယ်ဒါကြောင့်မို့အင်ဂျင်ရဲ့လေဝင်တဲ့ပမာဏကို MAF Sensor ကနေပြီးတော့တိုင်းတာစစ်ဆေးပေးနေတာပဲဖြစ်ပါတယ်တိုင်းတာပြီးတော့ engine control ECU ကိုသတင်းချက်လက်ပေးပို့နေတာပဲဖြစ်ပါတယ်တချို့ရဲ့ကားတွေမှာကတော့ MAF Sensor မပါပါဘူး MAB Sensor ပါဝင်တာပဲဖြစ်ပါတယ်တချို့ရဲ့ကားတွေမှာကတော့ MAF Sensor ကော MAB Sensor ကောနှစ်ခုလုံးကိုတက်ဆင်ပြီးတော့အသုံးပြုကြတာပဲဖြစ်ပါတယ်တာဘိုချာချာပါတဲ့ကားတွေမှာဆိုလို့ရှိရင်တော့MAB Sensor ကိုပို့ပြီးတော့အသုံးပြုကြပါတယ်မဖြစ်မနေတက်ဆင်ရတာပဲဖြစ်ပါတယ်တော်တော်များကားတွေကတော့ MAF Sensor ကိုတက်ဆင်ပြီးတော့အသုံးပြုကြပါတယ်ဒါကတော့ MAF Sensor ပဲဖြစ်ပါတယ်ပုံမှန်ဆိုရင်တော့ MAF Sensor က3ခုနဲ့လာတာပဲဖြစ်ပါတယ် MAF Sensor မှာဆိုလို့ရှိရင် ground တစ်စားပါမယ် signal တစ်စားပါမယ် power supply တစ်စားပါမှာပဲဖြစ်ပါတယ် hot wire type ဖြစ်တဲ့အတွက် power supply ကတွဲဖို့ပြီးတာပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်မှာကတော့ Toyota ကိုအခြေခံပြီးတော့ရှင်းပြပေးမှာပဲဖြစ်ပါတယ်ဒါကတော့ MAF Sensor ရဲ့ wiring ပုံစံပဲဖြစ်ပါတယ်ဒါကတော့ engine control ECU ပဲဖြစ်ပါတယ်ဒါကတော့ MAF Sensor ပါ MAF Sensor မှာဆိုရင် VG ရဲ့ E2G ရဲ့ plus B ရဲ့ဆိုပြီးတော့ပါဝင်ပါတယ် plus B ဆိုတာကတော့ sensor ကို power supply ပေးတဲ့အစပဲဖြစ်ပါတယ် E2G ဆိုတာကတော့ ground စာပဲဖြစ်ပါတယ် VG ဆိုတာကတော့ sensor ကနေပြီးတော့ ECU ကို signal ပေးနေတဲ့အစပဲဖြစ်ပါတယ်ဒါကတော့ engine control ECU ဖြစ်ပြီးတော့ sensor ကထွက်လာတဲ့ ground စာရဲ့ signal စာရဲ့က ECU ကနေပြီးတော့ထိန်းချုပ်ပေးနေတာပဲဖြစ်ပါတယ် ECU တွေကိုဝင်တာပဲဖြစ်ပါတယ် sensor ကနေထွက်လာတဲ့ signal စာက ECU ကိုပို့ပြီးပြီးတော့ဒီလေဝင်တဲ့ပမာဏကို signal ပို့ပေးတာပဲဖြစ်ပါတယ် plus B ကတော့ battery ကနေပြီးတော့ဓာတ်ရိုက်လာတာပဲဖြစ်ပါတယ်ဒါကတော့ battery ပဲဖြစ်ပါတယ်ဂျားထဲမှာဖြူတွေပါမယ်ပြီးရင် EFI main relay ပါမယ်အဲဒီကနေမှထွက်လာတဲ့အစက plus B အနေနဲ့ sensor တွေကိုဝင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့က sensor ရဲ့ wiring မိုင်းကိုတိုင်းတာတဲ့အခါမှာခါလီကြရင် sensor မကောင်းတာလည်းဖြစ်နိုင်တယ် sensor ရဲ့ wiring မကောင်းတာလည်းဖြစ်နိုင်တယ် ECU မကောင်းတာလည်းဖြစ်နိုင်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ sensor ရဲ့ wiring မိုင်းကိုတိုင်းတာစစ်ဆေးခြင်းနဲ့ဆိုရင်ဒီ diagram အတိုင်းကျွန်တော်တိုင်းတာမယ်ဆိုရင်တော့ဖွင့်လိုက်တဲ့အခါမှာ sensor ကို plus B တစားရောက်နေရမှာပဲဖြစ်ပါတယ် sensor ကိုတွဲဖို့ရောက်နေရမှာပဲဖြစ်ပါတယ်ဒါကတော့ hot wire type ဖြစ်ပါတယ်တခြားသောအမျိုးအစားတွေဆိုလို့ရှိရင်တော့တွဲဖို့ရောက်ချင်မှရောက်မယ် hot wire type မှာဆိုလို့ရှိရင်တော့တော့ဖွင့်တဲ့အခါမှာ plus B ဖြစ်တဲ့အတွက်ကိုတွဲဖို့တစားကရောက်မယ်ပြီးရင် ground တစားရောက်နေရမှာပဲဖြစ်ပါတယ် signal စကတော့ socket တက်ထားမှသာဒီတော့ဖွင့်ထားတဲ့အချိန်မှာဆိုလို့ရှိရင်တော့သတ်မှတ်ထားတဲ့ဘိုးကြီးရောက်ပြရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ wiring မိုင်းကိုတိုင်းတဲ့အခါမှာမိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲတောက်ဖွင့်တဲ့အချိန်မှာတကယ်လို့ဒီနေရာကိုတွဲဖို့မရောက်ဘူးဆိုရင်ဒီကြားထဲမှာရှိနေတဲ့ line ကမရောက်တာလားဆိုတာကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ် ECU ကနေပြီးတော့တွဲဖို့ပေးတာမဟုတ်ပါဘူး battery ကနေပြီးတော့ဓာတ်ရိုက်ပေးတာဖြစ်တဲ့အတွက်တွဲဖို့မရောက်ရင်ဒီ line တွေကိုစစ်ပေးရမှာပဲဖြစ်ပါတယ်ဖြူတွေပဲမကောင်းတာလား relay တွေပဲမကောင်းတာလား fusible link တွေပဲမကောင်းတာလားဆိုတာကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်ဒါမှမဟုတ်ရင်ကြားထဲမှာဝါယာပဲပြတ်နေရလားဆိုတာကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်နောက်ထပ် VG နဲ့ E2G ကလည်း ECU တွေကိုဝင်တယ်ဒါကတော့ ground စာပါ VG ကတော့ signal စာပါ signal စာကလည်း ECU တွေကိုဝင်တယ်ဒါဆိုရင်ဒီကျိုးရဲ့ connection ကိုတိုင်းတာခြင်းနဲ့ဆိုရင် sensor socket ရဲ့ကျွန်တော်ဒီ E2G ရဲ့ပြီးရင် ECU တွေကိုဝင်တဲ့ socket ရဲ့ကို connection တိုင်းတာလို့ရမှာပဲဖြစ်ပါတယ်တချို့ရဲ့ကားတွေကတော့ဂျားထဲမှာကျိုးဆက်ရှိပါတယ်ဒါပေမဲ့တော်တော်များများ sensor တွေကတော့ဂျားထဲမှာကျိုးကာလာကပြောင်းသွားတာမရှိတဲ့အတွက်ကိုကျွန်တော်ဒီနေရာမှာရှိနေတဲ့ပင်ရဲ့အယောင်နဲ့ ECU ကိုဝင်တဲ့အယောင်ကများသောအားဖြင့်တူပါတယ်
ကျွန်တော်ပင်အောက်ရှိတယ်ဆိုရင်တော့လွယ်ပါတယ်ဒီနှစ်ဆကိုတိုင်းတာလိုက်လို့ connection မရှိဘူးဆိုရင်တော့ဂျာထဲမှာပြတ်နေတာဖြစ်ပါတယ်တကယ်လို့ VG ဆိုရင်လည်းဒီနှစ်ဆကိုဒီနာနဲ့ဒီနာကိုတိုင်းတာလိုက်တဲ့အခါမှာ connection ရှိနေရမှာပဲဖြစ်ပါတယ်မရှိဘူးဆိုလို့ရှိရင်တော့ဂျာထဲမှာကျိုးကပြတ်နေတာပဲဖြစ်ပါတယ်ပုံမှန်ဆိုရင်တော့ MAF sensor တွေက3ခုနဲ့လာတာဖြစ်ပါတယ်မိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲ Black B ပါမယ် VG ပါမယ် E2G ဆိုပြီးတော့ပါဝင်မှာပဲဖြစ်ပါတယ်ဒီ3စားကတော့ sensor အတွက်ဖြစ်ပါတယ်ဒါပေမဲ့တချို့ကားတွေမှာဆိုရင်တော့ဒီလိုပုံစံမျိုးကျိုးက9စားနဲ့လာတာပဲဖြစ်ပါတယ်ဒီမှာဆိုရင်တော့သူ့ရဲ့ connection ကဒီ connector မှာနံပါတ်တွေက5ခုပါဝင်မှာပဲဖြစ်ပါတယ်ငုတ်က5ခုပါဝင်ပါတယ်ငုတ်5ခုပါဝင်နေဆိုရင်တော့ MAF sensor မှာ IAD sensor ကိုပေါင်းထားတာပဲဖြစ်ပါတယ် IAD ဆိုတာကတော့ intake air temperature sensor ပဲဖြစ်ပါတယ်engine ကိုလေဝင်တဲ့အခါမှာအဲ့ဒီလေရဲ့အပူချိန်ကိုအာရုံခံပေးတဲ့ sensor ဖြစ်ပါတယ်တချို့ရဲ့ကားတွေမှာဆိုရင်တော့ IAD sensor နဲ့ MAF sensor ကခွဲထားပါတယ်ဒါပေမဲ့တော်တော်များများကားတွေမှာတွေ့ရတာကတော့ MAF sensor က9ငုံနဲ့လာပြီးတော့ဒီလိုပုံစံမျိုးပေါင်းထားတာများပါတယ်ပေါင်းထားတယ်ဆိုလို့ရှိရင်တော့ဒီငုတ်အနေထားအရပင်အောက်ရှိတယ်ဆိုရင်တော့လွယ်ပါတယ်များသောအားဖြင့်ကတော့ဘေးရဲ့နှစ်ဆက IAD ပဲဖြစ်ပါတယ် IAD မှာဆိုလို့ရှိရင်တော့ THC အစရဲ့ E2 ရဲ့ဆိုပြီးတော့ရှိပါတယ် THC ဆိုတာကတော့ IAD sensor ရဲ့ signal စပဲဖြစ်ပါတယ် E2 ဆိုတာကတော့ sensor ရဲ့ ground စပဲဖြစ်ပါတယ် IAD sensor မှာကတော့နှစ်ဆနဲ့ပဲလာပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်တကယ်လို့ပေါ့နော် diagram ဒီရဲ့ပင်အောက်ကိုမသိဘူးဆိုလို့ရှိရင်လည်းတိုင်းတာလို့ရပါတယ်MAF sensor တွေကတော့သူဒီ sensor ကောင်းမကောင်းတိုင်းတာဖို့ကတော့ဒီမီတာနဲ့တိုင်းတာဖို့ကတော့မဖြစ်နိုင်ပါဘူး oscilloscope ကိုသုံးပြီးတော့တိုင်းတာတာပဲဖြစ်ဖြစ်ဒါမှမဟုတ်ရင် scan tool ကိုသုံးပြီးတော့သူ့ရဲ့ data ကိုကြည့်တာပဲဖြစ်ဖြစ်လုံးမသာ MAF sensor ကောင်းမကောင်းကိုသိရှိနိုင်မှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်တော့ဒီအလဲစာလေးကပေါ့နော်တွေ့နေရတဲ့ပုံစံလေးကကြီးအောင်လေးတန်းနေပါတယ်ဒါဆိုရင်တော့ဒီအလဲမှာရှိနေတဲ့အစကတော့တည်ကြတာက signal စပါဒါက MAF sensor ဖြစ်တဲ့အတွက် signal စကကျွန်တော်တို့ VG ပဲဖြစ်ပါလိမ့်မယ်ဒီ MAF sensor ရဲ့ VG ကိုသူကအလဲမှာထားတာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီဘက်ဘေးနှစ်စသို့မဟုတ်ဒီဘက်ဘေးနှစ်စကတော့သူ့ရဲ့ဒီ sensor ရဲ့ Black B နဲ့ ground ပဲဖြစ်ပါတယ်များသောအားဖြင့်ဒီအစွန်ဆုံးက Black B ဖြစ်ပါတယ်ဒီဘက်အစွန်ဆုံးသို့မဟုတ်ဒီဘက်အစွန်ဆုံးကတော့ Black B ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ sensor မှာဆိုရင်များသောအားဖြင့်ပြတ်တာက IAD sensor ပြတ်တာများပါတယ် MAF sensor နဲ့ IAD sensor ပေါင်းထားတာဖြစ်တဲ့အတွက် IAD sensor ပြတ်တာပဲဖြစ်ဖြစ် MAF sensor ပြတ်တာပဲဖြစ်ဖြစ်ဒီ sensor ကိုလဲလှယ်ပြရမှာပဲဖြစ်ပါတယ်ဒီ sensor ကသူဒီထဲမှာဆိုလို့ရှိရင်တော့ကျွန်တော်ဒီ hot wire ပုံစံမျိုးလေးနဲ့ဒီရဲ့ line ထဲမှာတွေ့ရမှာပဲဖြစ်ပါတယ်လေကဒီလိုမျိုးဖြတ်သွားတဲ့အခါမှာဒီနေရာရဲ့ဒီထဲမှာရှိတဲ့ sensor ရဲ့ကိုထိပြီးတော့ဒီ signal ထွက်လာတာပဲဖြစ်ပါတယ်သူ့ကိုလည်း power supply ကတွဲပို့ပေးထားတာဖြစ်တဲ့အတွက်အဲ့ဒီ signal ကိုကျွန်တော်ဒီ VG ကထွက်လာတဲ့ signal ကို ECU ကိုပို့ပေးတာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ IAD sensor မှာပါဝင်ဒီ MAF sensor မှာပါဝင်တဲ့ IAD ကိုတိုင်းတာကြည့်ကြရအောင်တကယ်လို့ IAD မကောင်းတဲ့အခါမှာလည်းမိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲတော့ဒီ MAF sensor ကိုလဲပြရမှာပဲဖြစ်ပါတယ်အဲဆိုရင်ကျွန်တော်မီတာကို calibration ရင်လုပ်လိုက်မယ်ဒီပုံစံမျိုးထိပြီးတော့0 setting ရင်ချပေးရမှာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီဘက်အစွန်နှစ်ဆဒီဘက်အစွန်နှစ်ဆဘယ်အစလဲမသိဘူးတိုင်းတာမယ်တိုင်းတာတဲ့အခါမှာသူ့ရဲ့အုံးက 1.57 ကီလိုအုံးရှိပါတယ်တေချာတာကတော့ဒါက IAD sensor အစပဲဖြစ်ပါတယ်ဒီဘက်ကိုတိုင်းတာကြည့်လိုက်မယ်အုံးလုံးဝမတက်ဘူးဒါဆိုရင်တော့တေချာတယ်ဒီဘက်နှစ်ချမ်းကကျွန်တော်ဒီဘက်မှာရှိနေတဲ့အချမ်းက MAF sensor ပဲချမ်းဖြစ်ပါတယ်ဒီမှာရှိနေတဲ့အစကတော့ VG ဖြစ်ပါတယ်ညာသောအဖြစ်ဒါကတော့ E2 ပါ E2G ပါဒီဘက်ချမ်းကတော့ Black B ဖြစ်ပါတယ်ကျွန်တော်ကားမှာဆိုရင်တော့ပို့ပြီးတော့လွယ်ပါတယ်သူ့ရဲ့ဒီ sensor ကိုလာတဲ့ socket ဆိုရင်ဒီဘက်ချမ်းမှာရှိနေတဲ့ socket ကိုတိုင်းတာလိုက်တဲ့အခါမှာတော့ဖွင့်လိုက်တယ်ဆိုရင်တွဲဖို့ရောက်နေရမှာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီ sensor ကိုပို့ပေးနေတဲ့ power supply line ကောင်းတယ်လို့ယူဆနိုင်ပါတယ်ဒီအစနဲ့တွဲထားတဲ့ပင်ကိုတိုင်းတာလိုက်တဲ့အခါမှာ ground ကြရမယ်ဒီအစကတော့ကျွန်တော် socket တက်လိုက်မယ် sensor ရဲ့ socket ကိုတက်မယ်တက်ပြီးသွားတဲ့အခါမှာကျွန်တော်ဒီကနေပြီးတော့ထွက်လာတဲ့ပင်ကိုကျွန်တော်ဒီပင်လေးနဲ့ထိုးတာပဲဖြစ်ဖြစ်ပေါ့နော်ဒါမှမဟုတ်ရင်ကျိုးကိုဖောက်ထားပဲဖြစ်မီတာနဲ့တိုင်းမယ်ဆိုရင်ကျွန်တော်တို့0.4 ပတ်ဝန်းကျင်လောက်တော့ထွက်နေမှာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တောက်ဖွင့်ထားတဲ့အခြေအနေပေါ့နော်တောက်ဖွင့်ထားတဲ့အခြေအနေမှာဆိုရင်
ဒီ 0.4 volt လောက်တော့ထွက်နေမှာပဲဖြစ်ပါတယ်ဒီ lever နင်းလိုက်တယ်ဆိုရင်ကျွန်တော်ဆက်နှိုးလိုက်မယ် idle အနေထားပြီးရင် lever နင်းလိုက်မယ်ဆိုရင်တော့သူ့ရဲ့ volt ကကျွန်တော်0ဒီတကယ်လို့ idle အနေထားပေါ့နော် idle အနေထားဆိုရင်တော့ 0.9 ကနေပြီးတော့1 volt ပေါ့နော် 1.1 volt ပတ်ဝန်းကျင်လောက်ရှိပါတယ်ကျွန်တော်နည်းနည်းစာရွက်လေးနဲ့ပြပေးပါမယ်ကျွန်တော်ဒီအနေထားပေါ့နော်ဒီမှာဆိုရင်တော့ကျွန်တော်တို့ဒီတောက်ဖွင့်လိုက်တဲ့အချိန်ဒီမှာဆိုရင်ဒီ VG ကနေပြီးတော့ MAF sensor ရဲ့ VG ကနေပြီးတော့ထွက်တဲ့volt က 0.4 volt လောက်ရှိပါတယ် idle အနေထားပေါ့နော် engine ကလည်း E နေရာကနေပြီးတော့ warming up လုပ်နေတယ်သူရဲ့ဒီ normal operation temperature ကိုရောက်ဖို့အတွက်က engine RPM မြင့်နေတဲ့အဲ့ချိန်မှာဆိုရင် 0.9 ကနေပြီးတော့ 1.1 volt လောက်ရှိမယ်တကယ်လို့ engine RPM ကို 2500 လောက်ထိနင်းလိုက်တယ်ဆိုရင်တော့ 1.4 ကနေပြီးတော့ 1.7 volt လောက်ရှိမယ်တကယ်လို့ idle ကနေပြီးတော့ 4000 RPM လောက်ထိနင်းလိုက်တဲ့အခါမှာတော့ဒီ 1.1 volt ကနေပြီးတော့ 2.4 volt လောက်ရှိမှာပဲဖြစ်ပါတယ်ထွက်မှာပဲဖြစ်ပါတယ်ဒါပေမဲ့ဒီနေရာမှာပေါ့နော်ကျွန်တော်တို့ lever ကိုဖြည်းဖြည်းလေးနင်းပြီးတော့သူ့ရဲ့ထွက်လာတဲ့ volt ကိုလည်းဒီချာကြည့်ပြရမှာပဲဖြစ်ပါတယ်သူ့ရဲ့ volt ကဖြည်းဖြည်းချင်းတက်လာမှာပဲဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ 1.1 ကနေပြီးတော့ 2.4 ထိကိုဒီလုံးဝပေါ့နော်ဂျားထဲမှာခဏနေမပြဘဲနဲ့တက်လာခဲ့တယ်ဆိုရင်တော့ကနန်းလို့ဒီထိလုံးဝပြောင်းလာတယ်ဆိုရင်တော့ MAF sensor မှာပြစ်ချက်ရှိနေပါတယ်ပုံမှန်ဆိုရင်တော့သူ့ရဲ့ဒီဘိုးကဖြည်းဖြည်းချင်းတက်လာမှာပဲဖြစ်ပါတယ်ပုံမှန်တိုင်းတက်လာမှာပဲဖြစ်ပါတယ်အဲ့လိုမဟုတ်ဘူးဆိုရင်တော့ပြဿနာရှိပါတယ်နောက်တစ်ခုကတော့မိတ်ဆွေတို့ခုနကတော့တိုင်းပြခဲ့တဲ့ IAD sensor ရဲ့ဒီတန်ဖိုးတွေပေါ့နော်တန်ဖိုးတွေကပုံမှန်ဆိုရင်တော့ဒီ IAD sensor မှာဒီဘက်နှစ်ဆကိုတိုင်းတာလိုက်တယ်အုံတိုင်းမယ်အုံတိုင်းတဲ့အခါမှာသူ့ရဲ့အစက DHC ရဲ့ E2 ရဲ့ DHC ဆိုတာကတော့ IAD sensor ရဲ့ signal စပါ E2 ဆိုတာကတော့ဒီ sensor ရဲ့ ground ပဲဖြစ်ပါတယ်ဒီ MAF sensor မှာ ground နှစ်ခုပါဝင်ပါတယ်တစ်ခုကတော့ MAF sensor အတွက်နောက်တစ်ခုကတော့ IAD sensor အတွက်ဖြစ်ပါတယ်ကျွန်တော်ဆိုလိုတာကတော့9ငုံနဲ့အောင်ကိုဆိုလိုတာဖြစ်ပါတယ်တကယ်လို့3ငုံနဲ့ဆိုလို့ရှိရင်တော့ at တစ power တစပြီးရင် signal စပါဝင်မှာဖြစ်ပါတယ်ကျွန်တော်ဒီမှာတိုင်းတာလိုက်တဲ့အခါမှာအပူချိန်ပေါ့နော်အနှုတ်4ပေါ့နော်ဒီလောက်နေထားမှာဆိုရင် DHC နဲ့ E2 ကိုတိုင်းရင် 73.6 ကနေပြီးတော့ 17.4 ကီလိုအုံးလောက်ရှိပါတယ်ကျွန်တော်ပုံမှန်ပေါ့နော်အပူချိန်20လောက်မှာဆိုရင်တော့ 2.21 ကနေပြီးတော့ 2.69 ကီလိုအုံးလောက်ရှိပါတယ်လက်ရှိအပူချိန်ကတော့30ကျော်ကျော်လောက်ရှိတာဖြစ်တဲ့အတွက်ကိုကျွန်တော်သူ့ရဲ့ဒီကဏ္ဍထက်ကတော့ကြာနေမှာပဲဖြစ်ပါတယ်အပူချိန်က60လောက်ဆိုရင်တော့ 0.493 ကနေပြီးတော့ 0.667 ကီလိုအုံးလောက်ကြာရှိပါတယ်အခုကတော့အပူချိန်30လောက်ဖြစ်တဲ့အတွက်ကို 1.5 ကီလိုအုံးကနေ 1.7 လောက်ရှိပါတယ်ဒါဆိုရင်တော့ MAF sensor မှာတက်ဆင်ထားတဲ့ IAD sensor ကကောင်းတယ်လို့ယူဆပါတယ်ကျွန်တော် MAF sensor မှာတက်ဆင်ထားတဲ့ IAD sensor ကတော့တိုင်းတာလို့ရပါမယ် MAF sensor ကတော့တိုင်းလို့မရတဲ့အတွက်မိတ်ဆွေတို့ကိုခုနရှင်းပြခဲ့သလိုပဲကျွန်တော်ဒီ oscilloscope ကိုအသုံးပြုတာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ကျွန်တော်တို့ဒီမီတာကိုသုံးပြီးတော့ပဲဒီ lever နင်းတဲ့ပမာဏပေါ်မူတည်ပြီးတော့ signal စပေါ့နော် VG ရဲ့ထွက်လာတဲ့ signal စကိုတိုင်းတာလို့ရှိရင်လေဒီ sensor ကောင်းမကောင်းကိုသိလို့ရပါဒီစစ်ဆေးလို့ရမှာပဲဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီ MAF sensor မှာကောင်းတဲ့အခါမှာပေါ့နော်ကြုံတွေ့နိုင်တဲ့ပြစ်ချက်တွေကတော့အများကြီးပဲရှိပါတယ်တေချာတာကတော့ MAF sensor လုံးဝပြတ်နေတယ်ဆိုရင်ချက်မီးလင်းမှာတော့တေချာပါတယ်ချက်မီးလင်းမယ်ပြီးရင်ကုတ်တက်မယ်ပေါ့နော် MAF sensor ရဲ့ကုတ်တက်မှာပဲဖြစ်ပါတယ်နောက်တစ်ခုကတော့ MAF sensor တချို့ကားတွေမှာဆိုရင် MAF sensor လုံးဝပြတ်သွားတာပဲဖြစ်ဖြစ် MAF sensor socket ကိုမတက်ထားတာပဲဖြစ်ဖြစ်ဆက်နှိုးရတာအရန် stat ရှိပါတယ်လုံးဝမနိုးတဲ့အနေထားလည်းရှိပါတယ်ဆက်နိုးပြီးတာနဲ့ချက်ချင်းပြန်သေးတဲ့အနေထားကိုလည်းကြုံမှုမှာပဲဖြစ်ပါတယ်ကြုံတွေ့ရမှာပဲဖြစ်ပါတယ်နောက်တစ်ခုကတော့ MAF sensor မကောင်းတဲ့အခါမှာIAD အနေထားမှာ engine ကတုံနေတာဒါမှမဟုတ်ရင် lever နင်းတဲ့အခါမှာလည်း engine power ဆုံးရှုံးတဲ့ပုံစံမျိုးဒီ lever ကတက်မလာဘူးနင်းလို့မရဘူးပေါ့နော် auto gear ကားတွေမှာဆိုရင်အရန်ကိုသိတာပါတယ် lever ကလုံးဝနင်းလို့မရဘူး gear လည်းလုံးဝမချိန်တဲ့အနေထားကိုကြုံတွေ့ရမှာပဲဖြစ်ပါတယ်များသောအားဖြင့်ကတော့မိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲ MAF sensor ကပြတ်တာထက်ကိုဖုံနေအမှုန်နေကတ်တာကတော့များပါတယ်ကျွန်တော် IAD sensor ကလည်းဒါပြတ်ရင်ဒါဘယ်လိုမျိုးလဲဆိုတာကိုဒါရှင်းပြတာပါတကယ်တမ်းတော့ IAD sensor လည်းပြတ်ခဲပါတယ် IAD sensor ပြတ်တယ်ဆိုလို့ရှိရင်တော့အုံလုံးဝမရှိတာပဲဖြစ်ဖြစ်သတ်မှတ်ချက်ထက်ကိုအရင်များနေတာပဲဖြစ်ဖြစ်ကြုံတွေ့နိုင်ပါတယ်ကျွန်တော် MAF sensor ကများသောအားဖြင့်ကျွန်တော်ဒီနေရာပေါ့နော်ဒီနေရာတွေမှာဖုံနေကတ်နေတာဒါမှမဟုတ်ရင်ဒီအတွင်းထဲမှာဖုံနေကတ်နေတာကိုကြုံတွေ့ရမှာပဲဖြစ်ပါတယ်အဲ့လိုမျိုးဖုံနေကတ်နေတယ်ဆိုရင်ကျွန်တော်ဒီ sensor ကဝင်လာတဲ့လေကိုကောင်းကောင်းအာရုံခံနိုင်မှာမဟုတ်ပါဘူး sensor ရဲ့ပတ်ချာလဲမှာ
ဖုန်နီကတ်နေတဲ့အတွက်ကိုအာယုံခံမှုကိုနှောက်ယှက်ဖြစ်တယ်ဒါကြောင့်မို့သူက ECU ကိုသတင်းချက်လက်ပေးဖို့ကလည်းအရန်ကိုခက်ခဲတယ်ဒါဆိုရင် engine ကိုလေကကောင်းကောင်းမဝင်ဘူးဆိုတဲ့ပုံစံမျိုးဖြစ်တဲ့အတွက်ဒီ engine lever နင်းမရတာတွေပြီးရင်ဒီ slow နေထားမှာတုံနေတာတွေနောက် engine နှိုးရခက်ခဲတာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒီကလို့ MAF sensor မှာဖုန်နေမှုန်နေကတ်နေတယ်ဆိုရင်တော့ MAF ကလင်နာနဲ့စီးလို့ရပါတယ်ကျွန်တော်တို့ဒီ MAF sensor ကိုစီးတဲ့အခါမှာသူ့ရဲ့ကလင်နာနဲ့စီးပြီးလို့ရှိရင်ခဏလေးထားလိုက်ရင်အဲ့ဒီကလင်နာတွေကသူ့ရဲ့ဒီထဲထဲရရည်တွေကခြောက်သွားပါတယ်လီမုတ်စရာလည်းမလိုပါဘူးဒါပေမဲ့တချို့ကဒီ MAF ကလင်နာမရှိဘူးဆိုလို့ရှိရင်လည်း electric ကလင်နာနေနဲ့လည်းစီးလို့ရပါတယ်စီးပြီးသွားတဲ့အခါမှာလည်းသိမကြခင်သူ့ရဲ့ကလင်နာတွေမှာဒီ6မြန်တာပေါ့နော်အဲ့လိုမျိုးပါလာဖြစ်တဲ့အတွက်ခဏလေးနဲ့ဒီ sensor တွေမှာဒီသူ့အရည်တွေကမကြံတော့ဘူးခြောက်သွားပါတယ်ဒါပေမဲ့ MAF sensor ကိုပေါ့နော်တခြားဒီစီးတာလည်းမရှိဘူးအဆင်ပြေသလိုပဲပေါ့နော်တစ်ခါကျရင်ဓာတ်ဆီနဲ့လည်းစီးလိုက်ရပါတယ်မဖြစ်မနေပေါ့နော်ချို့နေရာတွေမှာကဒီကလင်နာတွေမရှိတဲ့အခါမှာစီးရတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့အဲ့ဒီဓာတ်ဆီကိုတော့ခြောက်သွားအောင်လုပ်ပေးဖို့လိုအပ်ပါတယ်တကယ်လို့ပေါ့နော်ဒီနေရာမှာဖုန်နေမှုန်နေကတ်နေတယ်ဆိုလို့ရှိရင်လည်းလေကန်းနဲ့ပေါ့နော်ဒီ MAF sensor ကိုတော့ကတ်ပြီးတော့မမှုတ်သင့်ပါဘူးလေကန်းနဲ့ကတ်မှုတ်လိုက်တဲ့အခါမှာကျွန်တော်တို့ engine ထဲကိုဝင်တဲ့လေကအရှိန်နဲ့ဝင်ပါတယ်လေကလည်းဖိအားတစ်ခုနဲ့ဝင်ပါတယ်ဒါပေမဲ့လေကန်းလောက်တော့သူ့ရဲ့ဖိအားကမများပါဘူးလေကန်းကတော့ compressor ဖိကျစ်ထားတာဖြစ်တဲ့အတွက်လေကန်းရဲ့ pressure ကအရန်များတယ်အရန်ပြင်းတယ်တကယ်လို့အဲ့ဒီလေကန်းနဲ့ကတ်ပြီးတော့ဒီ sensor ကိုမှုတ်လိုက်တယ်ဆိုရင် sensor ပျက်စီးနိုင်ပါတယ်ဒါကြောင့်မို့လေကန်းနဲ့တော့ဒီ sensor ကိုတန်ရှင်းလောက်တာကတော့မလုပ်စေချင်ပါဘူးပုံမှန်ကတော့ဒီကလင်နာတွေသုံးတာတော့ပို့ပြီးတော့ကောင်းပါတယ် MAF sensor မှာသူ့ရဲ့ကလင်နာရှိပါတယ်စိတ်ရည်ဘူးလည်းသိမများပါဘူးဒီစိတ်ရည်တဘူးဆိုလို့ရှိရင်ဒီ MAF sensor ဆိုရင်အလုံး20 30လောက်ကောင်းကောင်းစီးလို့ရပါတယ်အဲ့တော့ကျွန်တော် MAF sensor တွေကိုဖုန်နေမှုန်နေကတ်နေတယ်ဆိုရင်တော့စီးကြောတန်းစင်ပြီးတော့သုံးမယ်ဆိုရင်လည်းအဆင်ပြေပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီ MAF sensor တွေမှာပြည့်ချက်ရှိနေတဲ့အခါမှာ data list ပေါ့နော်ကျွန်တော်တို့scan 2ကိုသုံးပြီးတော့ data list ကိုကြည့်တဲ့အခါမှာလည်းသိရှိနိုင်ပါတယ်ကျွန်တော်ဒီ scan 2ထဲမှာပေါ့နော် MAF sensor ရဲ့ data ကများသောအားဖြင့် gram per second နဲ့ပြပါတယ် gram per second နဲ့ပြတော့ကျွန်တော်တို့အလွယ်ဆုံးမှတ်မယ်ဆိုရင်တော့ကားရဲ့ဒီ cc ပေါ့နော်ဒီတော်တော်များများခေါ်နေရတဲ့ 2.0 လားဒီ 2000 cc လားပေါ့နော်1500လားဒီ 1.3 လားပေါ့နော်ဒီလိုမျိုးဟောတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီလီတာနဲ့ပဲပြောမယ်ပေါ့နော် 1.3 လီတာသို့မဟုတ် 2.0 2.5 အဲ့တော့ engine က 2.0 ဆိုရင်အကြမ်းမြင် MAF sensor ကထွက်လာတဲ့သူ့ရဲ့ signal ကလည်း 2.0 gram per second ပတ်ဝန်းကျင်လောက်ရှိပါတယ်တကယ်လို့ 2.5 ဆိုလို့ရှိရင်လည်း 2.5 gram per second လောက်ရှိပါတယ်တကယ်လို့ 1.3 ဆိုရင်လည်း 1.3 gram per second လောက်ပြနေရမှာဖြစ်ပါတယ်တကယ်လို့အဲ့ဒီပမာဏထက်အရင်များနေတယ်ဥမာအနေနဲ့ 1.3 ကားက 1.5 တို့ 1.6 တို့ဖြစ်နေတယ်ဆိုရင်တော့ဒါ MAF sensor မှာပဲပြည့်ချက်ရှိနေရလားဒါမှမဟုတ်ရင်လေပိုက်တွေပေါက်နေရလားဒီလေစစ်တွေထည့်တဲ့အခါမှာလေစစ်တွေမလုံတာလားပေါ့နော်အထိုင်ကြီးမကြတာလားဒါတွေကိုကျွန်တော်စစ်ဆေးပြရမှာဖြစ်ပါတယ်ပုံမှန်ကတော့ဒါကျွန်တော်တို့ဒီလက်တွေ့မှာပေါ့နော်ဒီလိုပုံစံမျိုးအလွယ်မှတ်တဲ့နီးလေးကတော့ engine ရဲ့ကျွန်တော် CC ပေါ့နော် displacement နဲ့ဒီ MAF sensor ရဲ့ထွက်တဲ့ဒီ signal ကအနည်းဆုံးတူတယ်လို့ယူဆလို့ရပါတယ်မိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲ 1.5 ဆိုရင် 1.5 engine ဆိုရင်သူ့ရဲ့ gram per second က 1.5 ပုံဝင်ကျင်လောက်ရှိပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့လည်းလက်တွေ့မှာဒီ MAF sensor ရဲ့ထွက်တဲ့ signal ကိုဒီချပြန်ပြီးတော့စစ်ဆေးဖို့အတွက်အကြံပြုပြရစီဒါကတော့ကျွန်တော်ဒီနေ့မိတ်ဆွေတို့ကိုဘူတာအဖြစ်မျှဝေပေးခဲ့တာကတော့ကျွန်တော်ဒီကားရဲ့ engine ရဲ့လေအဝင်ပေါ့နော်လေအဝင်ရဲ့ပမာဏကိုအာရုံခံပြီးတော့ ECU ကိုသတင်းချက်လက်ပေးဖို့နေတဲ့ MAF sensor နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူတာအဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ